ရဖက်အဖွဲ့အစည်းတွေကန့်ကွက်နေကြတဲ့ငိမ့်စုစီပြင်ဆင်ချက်ဥပဒေကြမ်းအတည်ဖြစ်ခဲ့မယ်ဆိုရင်ဒီဥပဒေကြောင့်လောက်ခလာစာအပြည့်အဝရရှိရေးဆန္ဒထုတ်ဖော်နေတဲ့အလုံသမားအဖွဲ့အစည်းတွေအတွက်လည်းထိခိုက်လာနိုင်တယ်လို့ဝေမျှနေကြပါတယ်။ကြော်စရာဝင်းသတင်းပေးပို့ထားပါတယ်ရှင်။အမျိုးသားလွှတ်တော်ကဒီပြုပြီးပြည်သူလွှတ်တော်ကိုပေးပို့ထားတဲ့ငြင်းချမ်းစွာစုဝေးခြင်းနဲ့ငြင်းချမ်းစွာစီတန်းလဲလှယ်ခြင်းဆိုင်ရာဥပဒေပြင်ဆင်ချက်ဥပဒေနဲ့ပတ်သက်ပြီးဝေဖန်မှုတွေစတိုက်ထွက်ပေါ်နေတာပါ။ဒီဥပဒေကြမ်းမှာအချက်တွေဟာဒီမိုကရေစီစံနှုန်းအခြေခံလူရပ်ပိုင်ခွင့်နဲ့ကန့်ညီမှုမရှိဘူးဆိုပြီးဝေဖန်မှုတွေမြင့်တက်နေတာပါဒီဥပဒေကြမ်းအတည်ဖြစ်ခဲ့မယ်ဆိုရင်အလုံသမားတွေအနေနဲ့သူတို့ရဲ့အခက်အခဲတွေကိုပြည်သူတွေသိအောင်အစိုးရသိအောင်လွှတ်တော်ကသိအောင်ဖော်ပြရမှာအချက်တွေဖြစ်လာနိုင်တယ်လို့အလုံသမားခွင့်ရေးလှုပ်ရှားသူတို့ဖြစ်တဲ့ဒေါ်တက်တက်အောင်ကဆိုပါတယ်သမီးဆောင်ဖို့အတွက်မနာမလို့စောင့်ဝင်နေမပြေတဲ့လို့အလုံကနေပြီးတော့လုံခလာစာတုံးမြင့်ဖို့တောင်းတဲ့အခါမှာသူတို့ကဝေဒီတဆုံများမရှိဘူးအဲ့ဒီတော့ဥမာဆိုပါဆိုကျမတို့လုပ်မလေးဒီဆန္ဒထုတ်ဖော်ဖို့အတွက်ဆိုလို့ရှိရင်တို့မှာကားရည်နဲ့တို့ကျမတို့တို့ကားရည်နဲ့တို့ခေါ်ဟိုကားရည်နဲ့ပေါ့တို့လာရည်ဒီဆန္ဒကြောင့်လည်းစုဝေးမဲ့နေရအောင်လာရည်အဲ့ဒီခါကျတော့ရှင်ကျမတို့ကားရည်ထူခံရတယ်ငွေကြီးအလူခံရတယ်အဲ့ဒီခါကျတော့အခုလိုမျိုးဟိုခံမှန်းပုံစံသိပြီးကုညီထုတ်ဖက်တဲ့အဖွဲ့အစည်းတွေကအသေးစိတ်ပေါ်ပြခိုင်းလိုက်တဲ့အခါမှာခုနဆရာဆောင်ကပြောသွားတယ်လို့ပဲတော်တော်ုံတိုင်ုံဖွဲ့စည်းရမကူညီရတာပြင်ဆင်ချက်ဥပဒေကြမ်းမှာတော့ဆန္ဒဖော်ထုတ်ရမှာကုန်ကြမဲ့ငွေကြေးခံမှန်းကုန်ကြငွေထောက်ပံ့ကူညီမဲ့လူပုဂ္ဂိုလ်ရဲ့နာမည်ဖော်ပြရမယ်ဆိုတဲ့အချက်တွေပါရှိလာပါတယ်အခုလိုဖော်ပြရမှာဖြစ်တဲ့အတွက်အလုံသမားတွေဆန္ဒဖော်ထုတ်ရမှာအဲ့ဒီအချက်တွေကအခက်အခဲဖြစ်လာတယ်လို့လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်လှုပ်ရှားမှုအဖွဲ့အတန်ကအမှုဆောင်ဒါရိုက်တာဖြစ်တဲ့မောင်ဆောင်ခါကထောက်ပြပါတယ်ကျွန်တော်တို့တာမန်ဟာတော့မထူတာဆိုတော့အလုံသမားနဲ့ပတ်သက်ရင်ကျွန်တော်တို့သိတာရှိအလုံသမားတွေဟာသူဟိုလကတော့စနေပြီလို့ဒီလကတူပီကြီးစတဲ့ဖြစ်သနာအဲ့ဒါကိုဆန္ဒပြတဲ့အချိန်မှာဒီရပတ်စံတဲ့လကတူပီဆန္ဒပြမလဲဘူးသူတို့ကိုယ်တိုင်တော့မလောက်ခတဲ့အတွက်လကတူပီဆန္ဒပြတဲ့လူကြီးတွေကကျွန်တော်တို့တင်းတီပေါက်ကိုပဲအပြင်အလူရှင်ကြီးကျွန်တော်လူအပ်တာဖြစ်ပါတယ်ဆိုတော့အဲ့ဒီခါမှာကျွန်တော်တို့ပြဿနာရှိပါတယ်ဆိုတော့အဲ့တော့အထက်ကပြန်စဉ်းစားကြည့်တော့သူရအနေနဲ့ဒီအချက်လက်ကိုပြီးတော့ဖာထူးမှလဲပေါ့အဲ့တော့ကျွန်တော်တို့စဉ်းစားရဲအဓိကသူတို့ဘက်ကနေပြန်လာတဲ့အကြောင်းပြချက်ကြီးကတော့ကျွန်တော်ပြောရအစိုးရအပေါ်အစိုးရကိုဖုတ်ချဖို့လို့အစိုးရကိုအကြီးညိုပြည့်စုံဖို့ဌာနပြမဲ့လူတွေအတွက်ပေါ့နော်ဒီလိုမျိုးမတမာတဲ့နေနဲ့ဝေးပေးပြီးခိုင်းစေတာမျိုးယူတားဆီးဖို့လို့ကျွန်တော်တို့အတန်းထွက်လာတယ်ပေါ့နော်ဆိုတော့အဲ့ဒီဟာကတကယ်ကိုကြီးကြတော့ကောင်းတယ်လို့ကျွန်တော်ထင်တယ်။ဘာဖြစ်လို့ဆိုတော့ဟိုအကြီးညိုပြည့်အောင်ဌာနပြတာနဲ့အကြီးညိုပြည့်စုံအောင်အကြောင်းတော့မရှိဘူး။ရင်စုစီပြင်းထန်ချက်ဥပဒေကြမ်းကိုမြို့သားလွတ်တော်မှာမက်ရှလ5ရက်နေ့နဲ့မက်ရှလ9ရက်နေ့တွေမှာလွတ်တော်ကိုယ်စားလှယ်13ဦးကဆွေးနွေးခဲ့ကြတာပါရခိုင်မြို့သားပါတီပြည်ထောင်စုကြံ့ခိုင်နယ်ဖွံ့ဖြိုးရေးပါတီတတိပုဂ္ဂလအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်6ဦးနဲ့တပ်မတော်သားကိုယ်စားလှယ်တို့ကဥပဒေကြမ်းကိုအတည်မပြုဖို့ဆွေးနွေးခဲ့ကြပေမဲ့မဲခွဲဆုံးဖြတ်ပြီးအတည်ပြုခဲ့တာပါအခုအခါမှာတော့အဲ့ဥပဒေကြမ်းကိုပြည်သူလွတ်တော်ကိုပေးပို့ထားတာဖြစ်ပြီးဆွေးနွေးဖို့တပ်မတော်သားကိုယ်စားလှယ်နဲ့ပြည်သူလွတ်တော်ကိုယ်စားလှယ်စုစုပေါင်း80ကျော်စာရင်းပေးသွင်းထားတာပါကျွန်တော်ကြော်စရာဝမ်းပါခင်ဗျာ